အားလုံးပဲမင်္ဂလာပါရှင်အမေဖြစ်ကပါဥပဒေရဲ့အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကတော့လူမှုကွန်ရက်ကနေပြီးတော့ကျမတို့စီကိုပေးပို့လာတဲ့အကြောင်းအရာလေးတွေကမှတင်တော်တဲ့အကြောင်းလေးတွေကိုရေးချပြီးတော့မှတင်ဆက်ပေးနေတာပဲဖြစ်ပါတယ်ရှင်ဒီအတွက်ကတော့ကျမတို့ပြည်ရာနဲ့ပတ်သက်ပြီးတော့ရေးချက်ထားပါတယ်ဒီအကြောင်းတွေကိုဖြည့်ချပေးဖို့တော့ကတော့မြေယာဥပဒေပညာရှင်ဖြစ်တဲ့ဆရာဦးစောမင်းနဲ့မောက်ကိုကျမတို့ဖိတ်ခေါ်ထားပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါရှင်ဆရာမင်္ဂလာပါဟုတ်ကဲ့ပါဆရာကျမတို့ဒီတစ်ပတ်ဒါမြေယာနဲ့ပတ်သက်ပြီးတော့မေးခွန်းလေးတွေပေါ့နော်ဆရာပထမဆုံးမေးခွန်းကကြတော့မြို့မြေမှာတဲ့နေအိမ်ခြံစည်းရိုးကိုမှားယွင်းပြီးတိုင်းတာခဲ့လို့ဖြစ်စေကျူးကျော်ကာရန်တာပဲဖြစ်စေတဲ့ဒီလိုအခြေအနေမျိုးရှိခဲ့ရင်မူရင်းမြေပုံတိုင်းပြန်ရအောင်ဘယ်လိုလုပ်ရမလဲဆိုတာသိပြရစေတဲ့အဲ့တော့ကျွန်တော်ကဘလူနီးနဲ့ဖြည့်ရှင်းနေဆိုတော့အစဉ်တော့ဖြည့်ရှင်းနည်းရ၃နည်းရှိတာပေါ့ပထမတစ်နည်းကတော့ကျွန်တော် license survey ရှိပါတယ်ပုဂ္ဂလိကမြေတန်းတော်မှုတွေဆောင်ရွက်တဲ့တက်ဆိုင်တဲ့ကိရန်နဲ့မြေစင်းနာခံထားတဲ့ license ရမြေတန်းစီခေါ်တယ်သူ့ကိုကျွန်တော်ကရှောက်ထားပြီးတော့သူနဲ့တိုင်းရတယ်တိုင်းပြီး reset ယူရတာပေါ့ဒါပေမဲ့အခုမြေစင်းဌာနကလည်းလွန်ခဲ့တဲ့15နှစ်လောက်စပြီးတော့ license survey တွေကိုခံထားမှုမပြုတော့ဘူးအဲ့တော့ license ရမြေတန်းစီခေါ်ပြီးတော့ပုဂ္ဂလိကမြေတန်းတော်မှုနဲ့ဖြည့်ရှင်းခွင့်ရမရှိတော့မရှိတော့ဘာလို့လဲဆိုတော့တက်ဆိုင်တဲ့ဌာနကိုပဲတိုင်းတာကိုရှောက်ထားရတယ်ရှောက်ထားတဲ့ကမှဌာနကလည်းသူတို့နဲ့သူလုပ်လို့မရအောင်ကြည့်တဲ့နဲ့မြေစင်းနော်ရုံးချုပ်ကိုသူကတင်ရတယ်ညွန်ကျန်းမှုချုပ်ခွင့်ပြုချက်ရမှာအမြင့်မိတ်120နှစ်ဆိုတာရှိတယ်အဲ120နှစ်ပြတိုင်းချင်းနေကြီးဆောင်ရွက်ပေးတယ်နေနမိတ်အမှန်ကိုပြန်တိုင်းတာပေးတယ်အဲ့လိုလဲပထမဖြည့်ရှင်းတာပေါ့နောက်တတိယနီးရတော့ကျွန်တော်ဒါတရားဦးနဲ့ပတ်သက်တဲ့ဟာပေါ့အဲ့တော့ဒီမြေကိုမိမိပိုင်ဆိုင်ကြောင်းနော်လက်ရောက်ရရှိကြောင်းကျူးကျော်တဲ့ပုံကိုဖယ်ရှားပေးစီလို့မူစသဖြင့်ဒီလိုကျွန်တော်အမှုဆွဲဆိုရတယ်တက်ဆိုင်တဲ့မြေပါဝါတယ်လို့ယူဆတဲ့ပုံကအဲ့ရတရားဦးကဒါတွေနဲ့ပတ်သက်လို့ရှိရင်ဖြည့်ရှင်းမှုကိုမြေတိုင်းကော်မရှင်ခန့်တာပေါ့ဒါပေမဲ့မြေတိုင်းကော်မရှင်ဆိုတာကျွန်တော်အရက်ပြောတာပေါ့နော်အမှားတော့ဥပဒေအရဆိုတရားမကျင့်ထုံးအမိန့်26နီးဥပဒေ9အရကျွန်တော်ဒေသနာစုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့ပေးတာပေါ့အမသက်ဆိုင်တဲ့မြေစင်းရာရှိမြို့မစီတော့သက်ဆိုင်တဲ့ရက်ကြီးကအာဏာပိုင်ပေါ့စသဖြင့်ဖွဲ့စည်းပြီးဒါကိုတိုင်းတာဆောင်ရွက်ပြီးသူရှိကိုတရားအောင်ပြန်တင်ခိုင်းတာပေါ့ဒီကော်မရှင်ကတွေ့ရှိချက်တွေကိုအဲ့တော့ဒီကော်မရှင်ကိုလည်းတနိုင်ရဆောင်ရွက်ခွင့်မရှိဘူးသက်ဆိုင်တဲ့တရားရုံးကတရားရုံးလက်ဆွဲပုံမှန်292အရသူကကျွန်တော်ရုံးချုပ်ကြည်တဲ့မြေစင်းရုံးချုပ်ကိုပေးပို့ရတယ်ရုံးချုပ်ကခွင့်ပြုချက်ရမှဒီသက်ဆိုင်တဲ့မြေစင်းရာရှိတွေကမြေတန်းကော်မရှင်ပေါ်ဝင်ဆောင်ခွင့်ရတယ်အဲ့ဒါကိုကြည့်ပြီးတဲ့အခါမှာကျွန်တော်ကဘယ်မြေကိုဘယ်လိုဆိုတာသူတဲ့တော်လို့စီရင်ဆုံးဖြတ်မယ်တရားဝင်ဆုံးဖြတ်မှုခံရတာပေါ့အဲ့တော့ဒီနီလန်းသုံးသွင်းနေကျွန်တော်ကဒီပုဂ္ဂလိကအငင်းပွားမှုကိုဖြည့်ရှင်းဆောင်ရွက်ပါတယ်အဲ့မှာကျွန်တော်ကအခက်အခဲရှိတာကဒီမြေကိုတစ်ဖက်ကတုံးနေတာသူ့ရဲ့ကာလာစီကန်တက်တဲ့ကြော်ပြီးတော့လက်ရှိစိုင့်ကျင်လက်ရှိထားခြင်းပေါ့နော်ဖြစ်နေသလားဒိုဒီမို့ဒီမြေကမိမိမတုံးမဲနဲ့လက်မဲ့ဖြစ်နေတာကိုမိမိကပြန်တောင်းတာလားဒီပြဿနာတွေပေါ်လဲတရားဦးတွေကစဉ်းစားဆုံးဖြတ်တာတွေအများကြီးရှိပါတယ်ရှိရတဲ့လက်တလောဖြစ်တာကတော့ဖြည့်ရှင်းလို့လွယ်တယ်ဟုတ်ကဲ့ဟုတ်တစ်ဖက်ကသုံးနေတာကြာသွားပြီနှစ်ကာလကြာရင်တော့တရားဦးကျွန်တော်တင်ပြီးဆုံးဖြတ်တာတွေတော့လက်နည်းနည်းဝင်မယ်လို့ကျွန်တော်ကဒီအကြံပြုခြင်းပါတယ်ဟုတ်ကဲ့ပါဆရာပြောတဲ့နေ့တိုင်းနေတာအစစ်စစ်လုပ်လို့ရတယ်ဒါပေမဲ့လက်တလုံးဆိုရင်ပို့အဆင်ပြေနိုင်တယ်အရင်ကာလစီကံတဲ့ကြော်သွားရင်တော့နည်းနည်းအခက်ခဲတဲ့အခြေအနေရှိရပါတော့ဟုတ်ကဲ့ပါဆရာဆိုတော့နောက်မေးခွန်းတစ်ခုကကြတော့ကျွန်တော်တို့ဒေတာမှာတဲ့လေယာမြေကိုအရက်စာကြုံနဲ့အယောင်းဝယ်လုပ်နေတာဒလေးတစ်ခုလိုဖြစ်နေပါတယ်တဲ့ပုံစံခွန်ရှိသည်ဖြစ်စေမရှိသည်ဖြစ်စေအယောင်းဝယ်လုပ်တာတရားဝင်ပါသလားတဲ့လေယာမြေကိုအယောင်းဝယ်လုပ်ရမှာတရားဝင်ဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတာသိလိုပါတယ်တဲ့အဲ့တော့ပထမတစ်ချက်ကျွန်တော်ပြောရရင်ဒီလွယ်ကူပြောရရင်တော့အရက်စာကြုံနဲ့လေယာမြေအယောင်းဝယ်လုပ်တာကလုံးဝတရားမဝင်ပါဘူး။ဘာကြောင့်လဲဆိုတော့သူ့ရဲ့ကျွန်တော်တို့ကပုံမှန်ကိုပေါ့နော်လေယာမြေဥပဒေပုံမှန်ကိုခောက်ဝေးမှာဒီလေယာမြေလုတ်ပိုင်ခွင့်ကိုအားလုံးပဲပြည့်တစိတပိုင်းဖြစ်ဖြစ်လုတ်ပိုင်ခွင့်ရတဲ့ပုံကရောင်းနိုင်တယ်လွှဲနိုင်တယ်ပေါင်နှံနိုင်တယ်ငားနိုင်တယ်ဆိုပြီးခွင့်ရေးပေးထားတယ်ပေးထားမှအဲ့ခွင့်ရေးကိုဘာနဲ့ပြန်ကတ်တန်ထားလဲဆိုတော့ပုံမှန်စနစ်ကျွန်တော်ကပုံမှန်စနစ်မှာဘာကျွန်တော်ဘယ်လိုပြန်ပြောထားလဲဆိုတော့ဒီမင်းနဲ့ပတ်သက်ပြီးရောင်းမယ်ဝယ်မယ်လွှဲမယ်ဆိုရင်ဒီကျွန်တော်တစိကောင်းကတ်မယ်တတ်မှတ်တဲ့တစိခွန်တွေထမ်းဆောင်အောင်မယ်မှတ်ပုံနဲ့ငါးတွေကိုထမ်းဆောင်အောင်မယ်ထမ်းဆောင်ပြီးတော့တရားဝင်မှတ်ပုံတင်ရမယ်ဆိုစီကံချက်တတ်မှတ်ထားတယ်အဲ့လိုရောင်းဝယ်လွှဲပြောင်းမှုအဲ့တော့အရက်စာချုပ်နဲ့မလုပ်ဖ ೇನೆ မှတ်ပုံနဲ့စာချုပ်နဲ့လုပ်ရမယ်ဆိုတဲ့သဘောပါသွားတယ်ဒုတိယတစ်ချက်ကကျွန်တော်ကဒီအရက်စာချုပ်ကိုတရားမဝင်ဘူးမဝင်တဲ့ခါမှာပုံစံခုနှစ်မရဝယ်လို့ရသလားဆိုတော့ကျွန်တော်ကပုံစံဒီလေယာမြေရောင်းဝယ်မှုပုံမှန်ကိုကခွင့်ရေးပေါ့နော်လေယာမြေရောင်းဝယ်နိုင်တဲ့အတွက်ပုံမှန်ကိုခောက်ဝဲမှာပါတဲ့ခွင့်ရေးအဲ့ရဲ့ခေါင်းစည်းကဘာပါလဲဆိုတော့လေယာမြေလွတ်ပန်ခွင့်ရရှိသူဟာအောက်ပါခွင့်ရေးတွေရမယ်အဲ့တော့လွတ်ပိုင်ခွင့်ရတဲ့ပုံစံခွင့်ရတဲ့ပုံကပဲအဲ့ဒီခွင့်ရရှိတယ်ပုံစံခွင့်မရှိတဲ့မြေကရောင်းခွင့်ဝယ်ခွင့်မရှိဘူးเนาะအဲ့တော့ဒါတွေကိုကျွန်တော်ကတရားဝင်ဖြစ်ဖို့ဆိုရင်အခုကျွန်တော်အရင်တော့ပုံမှန်ဆက်ရှိကညွှန်ကြားချက်မရှိရတဲ့ဆောင်ရွက်လို့မရဘူးပုံမှန်ဆက်ရှိကို
တမိုးပြဖွဲရဘလူကလုပ်မယ်လုပ်တဲ့အခါမှာဘလူစာချုပ်ချုပ်ဆိုရမယ်ချုပ်ဆိုပြီးတော့ဘလူမှတ်ပုံတင်ရမယ်မှတ်ပုံတင်ပြီးလေယာမြေပုံစံခုနှစ်ကိုဘလူလွှဲပြောင်းအောင်မယ်ဆိုတဲ့ညွှန်ကြားချက်တွေဇက်တဲ့ကျွန်တော်ဘိုးလေစီကထုတ်ပြန်ထားပါတယ်ထုတ်ပြန်ထားတဲ့အခုပုံကူများသည်လေယာမြေကိုကျွန်တော်ကရောင်းဝယ်လွှဲပြောင်းမှုကိုရောင်းဝယ်လုပ်ခင်တယ်ဆိုရင်တော့လေယာမြေလွတ်ပိုင်ခွင့်ကိုရောင်းဝယ်လုပ်တာပေါ့နော်လုပ်မယ်ဆိုရင်တရားဝင်ကျွန်တော်ကတစိကောင်းခွန်ထမ်းဆောင်ထားတဲ့စာချုပ်နဲ့ရက်ကြီးလေစီရှင်းမှာချုပ်ဆိုရပါမယ်ချုပ်ဆိုပြီးရက်ပေါင်း120အတွင်းကျွန်တော်ကတက်ဆိုင်တဲ့ဦးစီးဌာနမှာမှတ်ပုံတင်ကပေးသွင်းပြီးမှတ်ပုံတင်ရပါမယ်မှတ်ပုံတင်ပြီးတဲ့စာချုပ်နဲ့မူရင်းပုံစံခုနှစ်နဲ့ပူးတွဲပြီးတော့ကျွန်တော်မြို့နယ်လေစီကိုကျွန်တော်ကနေပြီးတော့အမိပြောင်းပေးဖို့ရှောက်ထားပြီးဆောင်ရွက်ရပါမယ်ဒါမှလာတရားဝင်လွှဲပြောင်းရောင်းဝယ်မှုနဲ့အမိပေါက်ရမှာဖြစ်ပါတယ်ဆိုတော့နောက်မေးခွန်းတစ်ခုပေါ့နော်ဆရာကျမတို့မောင်နှမ9ယောက်ရှိပါတယ်တဲ့မိဘတွေကွယ်လွန်ချိန်မှာလေ9ရေကကြံခဲ့ပါတယ်မိဘမဆုံးခင်ကနိုင်ငံသားရောက်နေတဲ့အငယ်ဆုံးမောင်လေးကအဲ့ဒီလေအတွက်ငွေအများဆုံးထောက်ပံ့ထားလို့တဲ့ပုံစံခွန်ကိုသူ့နာမည်နဲ့ပြောင်းထားပေးပါတယ်မိဘတွေမရှိတော့တဲ့အခုချိန်မှာကျန်တဲ့မောင်နှမတွေကအမွေဆိုင်ဖြစ်လို့အမွေခွဲပေးရမယ်လို့တောင်းဆိုနေကြပါတယ်တဲ့ဘယ်လိုဆက်လုပ်ရမှန်းမသိလို့အကြံပြုပေးစေချင်ပါတယ်တဲ့သူပြောထားတာကလေယာမျိုးအမွေဆက်ခံတာမဟုတ်ဘူးလေယာမျိုးလွတ်ပိုင်ခွင့်ပုံစံခုနှစ်ပေါ့နော်ပုံစံခုနှစ်ကိုဆက်ခံတဲ့ကိစ္စမှာအငင်းပွားမယ်ဆိုတရားအောင်ဆုံးဖြတ်ခံမယ်ဒါပေမဲ့ဘယ်သူကအဆုံးဖြတ်ခံရမှာလဲဘယ်သူနဲ့ပတ်သက်တဲ့အခွင့်အရေးလဲဆိုတော့ပုံမှန်ကိုခန့်ငယ်ဖြစ်တဲ့အတွက်ပုံမှန်ကိုခေါင်းစည်းကိုကလေယာမျိုးလွတ်ပိုင်ခွင့်ရရှိသူစီဆိုရဲစကားရဲ့အရာလေယာမျိုးလွတ်ပိုင်ခွင့်ရရှိတဲ့ပုံကိုယ်တွေကပဲဒီခွင့်ရရမယ်အဲ့တော့ဒီလေယာမျိုးလွတ်ပိုင်ခွင့်ဘယ်သူကရထားလဲဆိုတော့ပုံစံခုနှစ်ပေါ့နော်ကျန်တဲ့မောင်နှမရမှာထားဘူးမောင်ငယ်ဆုံးကရထားတယ်မောင်ငယ်ဆုံးနဲ့သူ့ရဲ့အမွေဆိုင်ပေါ့သူရဲ့အမွေဆိုင်များတာလေဒီကိစ္စကိုဖြေရှင်းရမယ့်ကိစ္စဖြစ်တယ်ကျန်တဲ့မောင်နှမတွေကဝင်ရောက်ပြီးတော့တရားကိုတက်ခွင့်မရှိဘူးမရှိတဲ့အတွက်ဒါလည်း2015မှာပြည်တော်စုတရားလွှတ်တော်ချုပ်ကစီနိုးတကူထွက်ပါတယ်အဲ့လိုပဲဒီလေယာမြေအမွေဆက်ခံမှုကိစ္စဒီလေယာမြေလွတ်ပိုင်ခွင့်ရရှိသူရဲ့ခွင့်အရေးသာဖြစ်တယ်ဆိုပြီးတော့စီနိုးထွက်တာရှိပါတယ်ဒီမြေဟာသူမိဘလက်ထက်တည်းသူလည်းပူပေါင်းလုပ်ခဲ့တယ်ဘယ်လိုထောက်ထားတွေရှိတယ်အဲ့ဒီထောက်ထားတွေတင်ပြပြီးတော့တက်ဆိုင်တဲ့ကြေးဝါလက်စီမှာမူလမူကင်းတယောက်တည်းနာမည်နဲ့ပေးနေမယ်စားကျန်တဲ့မောင်နှမတွေနဲ့ပူတွဲတို့မခွဲဝေပြီးတော့ပုံစံခုနှစ်ပေးဖို့ဆိုပြီးတော့ဒီမူလမူကင်းဖွင့်လှစ်ပြီးဆောင်ရွက်မယ်ဆိုရင်တို့တွေပို့ပြီးအဆင်ပြေမယ်လို့ကျွန်တော်အကြံပြုချင်ပါတယ်ဟုတ်ကဲ့ပါဆိုတော့ဆရာအကြံပေးချက်ရတော့ဒါတရားရုံးမသွားဘဲနဲ့ကြေးရလက်စီကိုသွားပြီးတော့နော်ဟုတ်ကဲ့နောက်မေးခွန်းတစ်ခုကကြတော့ကျွန်တော်ကတဲ့ပါမစ်မြေအမည်ပေါက်ပိုင်ဆိုင်သူတဦးစီကနေပြီးတော့လက်လွဲဝယ်ယူထားသူဖြစ်ပါတယ်တဲ့အခုအချိန်မှာကျွန်တော်အမည်နဲ့ခရံအမည်ပေါက်ဖြစ်အောင်လုပ်လို့ပါတယ်ဘယ်ကနေဘယ်လိုစလုပ်ရမလဲဆိုတာမသိတဲ့အတွက်ရှင်းပြပေးပါခင်ဗျာတဲ့ပါမစ်မြေကအစိုးရမြေဖြစ်တယ်အစိုးရမြေမှာနေထိုင်ခွင့်ပေးထားတယ်ပေးထားတော့ဒီမြေကိုလွှဲပြောင်းမှုရောင်းဝယ်မှုတွေနော်ခွဲစိတ်မှုတွေခွင့်မပြုဘူးသူ့တရားဝင်သူကနေ grant set ရှောင်းပါမရတဲ့ပုံက grant set ရှောင်းတော့လွှဲပြောင်းရောင်းဝယ်ခွဲစိတ်တွေလွတ်ပိုင်ခွင့်ရအောင်ဟုတ်ကဲ့အဲ့တော့ပါမစ်ရှိထားတဲ့မြေပါမစ်မြေကိုရထားတဲ့နာမည်နဲ့ပဲ grant set ရှောင်းမှာအဲ့ grant ရတဲ့ပုံကရောင်းထားရင်တော့ဒီမြေကဆက်ပြီးတော့လွှဲပြောင်းခွဲစိတ်ခွင့်တွေပါသွားမယ်ဒါမှမဟုတ်ပါမစ်တက်တက်ကိုပဲရောင်းရမယ် grant မပါဘူးရရင်ပါမစ်ကမရောင်းရဘူးလို့တတ်မြင်ထားတဲ့အတွက်လက်ရှိပုဂ္ဂိုလ်ကလည်းသူ့နာမည်နဲ့ဒါကြီးကိုပိုင်ဆိုင်ခွင့်ပြောလို့မရဘူးပါမစ်မြေကိုကျွန်တော်ကနေပြောမိမိဝယ်ထားသည်ဖြစ်စေကမို့မိမိနာမည်နဲ့ရဖို့ဆိုတာကနည်းနည်းလေးကျွန်တော်ကသူ့ရဲ့ကန့်သက်ချက်တွေရှိနေတယ်ပြီးတော့ရန်ကုန်မြို့တော်စပင်မှာတော့အဓိကပါမစ်ကသူကပေးတာ哦ဒီပါမစ်မြေကိုအမွေဆက်ခံတာတွေလွှဲပြောင်းတာတွေသူ့မှာတတ်မှတ်ထားတဲ့စီမင်းစည်းကမ်းတွေတော့ရှိပါလိမ့်မယ်အဲ့ဒါနဲ့မညီဆွဲရင်တော့ဒီရန်ကုန်မြို့တော်ဆိုရင်မြို့တော်စပင်မြို့ပြမြေယာဌာနကနေပြီးတော့ဆောင်ရွက်ပေးနိုင်ပါလိမ့်မယ်အကယ်၍သူ့ရဲ့တားမြစ်ထားတဲ့အချက်တွေတို့ကြီးမဟုတ်ဥပဒေပြန်နိုင်ချက်တွေနဲ့ဆန့်ကျင်လို့ရှိရင်တော့သူကလုပ်ပေးနိုင်မှာမဟုတ်ဘူးအဲ့တော့ပါမစ်ကိုရထားတဲ့ပုဂ္ဂိုလ်ရဲ့ကျွန်တော်ကကြံတဲ့မြေနဲ့ပတ်သက်တပန်းရှုံမှုကဒီမြေအစိုးရမြေနေထိုင်ခွင့်တက်တယ်ပဲပေးထားတယ်နေထိုင်ခွင့်ကတော့အမွေစက္ကန့်ခွင့်အနေနဲ့ရှိမယ်ဒီမြေရဲ့ပိုင်ဆိုင်ခွင့်တွေကိုတော့လွှဲပြောင်းခွင့်တွေကိုတော့မရဘူးဆိုတဲ့အနေအထားရှိပါတယ်ပြီးတော့သူကတော့ပါမစ်ကိုဝယ်ထားတယ်ကင်ထားတယ်ကင်တော့သူတက်တဲ့ grant ရဖို့ကတော့နေမှာဆိုရင်တော့သက်ဆိုင်တဲ့ college တော့အရာရှိထံပေါ့နော်ရန်ကုန်မြို့မှာတော့မြို့တော်ဒီမြို့ပြမြေယာဌာနကိုတွားရောက်စုံစမ်းပြီးတော့တို့ရဲ့ဥပဒေနဲ့ညီတဲ့အချက်တွေဆောင်ရွက်ပေးမယ်ဆိုရင်တော့ရနိုင်ပါတယ်ဟုတ်ကဲ့ဒါမှအပြင်ကတော့သူကတားမြစ်ချက်တွေရှိနေဟုတ်ကဲ့တိတ်တော့မလွယ်ဘူးပေါ့နော်ဒါပေမဲ့ဆရာပြောတဲ့ဌာနတွေတွားပြီးတော့ဆက်သွယ်ပြီးတော့ဆောင်ဤနဲ့ဆောင်ရွက်မယ်ဆိုရင်တော့ဟုတ်ကဲ့ပါဟုတ်ကဲ့ဆိုတော့ဒါနောက်ဆုံးမေးခွန်းလေးပါဆရာဘိုးဘွားပိုင်မြို့မြေကိုတဲ့သားသမီးတွေကမိမိတို့အမိပေါင်းအမွေဆက်ခံတဲ့အခါမှာရာပြက်ကသတ်မှတ်ထားတဲ့မြေတံပိုးရဲ့ဗနေရာဂိုင်နှုန်းကိုပေးဆောင်ရပါသလဲတဲ့ရာပြက်ကဘယ်လိုစံနှုန်းနဲ့သတ်မှတ်တယ်လဲဆိုတာကိုရှင်းပြပေးပါဆရာတဲ့မှန်တော့ကျွန်တော်ကဒီမြို့မြေတွေပေါ့နော်ဒီမြို့မြေတွေကိုတံပိုးသတ်မှတ်တာကိုဘ
ဘောပိုင်မြေရယ် gram မြေရယ်မခွဲပါဘူးမခွဲဘဲနဲ့ကျွန်တော်ကဒီမြေတွေအလွဲပြောင်းအယောင်းဝယ်တွေအပေးကနေလုပ်ရင်တန်ဖိုးတစ်ခုသတ်မှတ်ရတယ်ဘောပိုင်မြေကဘလောက် gram မြေကဘလောက်လို့မသတ်မှတ်ဘူးဒီမြေနေထောက်ပဲကြည့်တယ်ကြည့်ရတဲ့ကျွန်တော်ကဇုံလုံးနေသတ်မှတ်ရတာပေါ့ကျွန်တော်ကဒီကာလာတန်ဖိုးစစ်စစ်သတ်မှတ်ရေးဖွဲ့ဆိုတာ6ဦးကော်မတီရှိပါတယ်အဲ့ကော်မတီမှာဒီကိစ္စတွေကိုကျွန်တော်နှုံးဖြတ်ရတယ်ဖြတ်နိုင်မှုအတွက်ကိုကျွန်တော်ဇုံလုံးနေတတ်ပါတယ်ဒါရန်ကုန်ကျွန်တော်ပတ်ဆိုးတန်းမှာဆိုလမ်းမေးမှာရန်ကုန်မြို့ရဲ့တလန်ချင်းမှာရှိရဲ့ဟိုမြေကွက်တစ်ကွက် district ဘလောက်ဆိုဈေးတွေလို့လားအဲ့တော့ဘာကိုအခြေခံလို့လဲဆိုတော့ကျွန်တော်သူ့ဆန်တော့ကသူဒီစီးပွားရေးရက်ကွက်စီးပွားရေးဖွံ့ဖြိုးရေးရက်ကွက်လားအနေထားလားဒီရက်ကွက်လိုက်လမ်းမကြီးလမ်းကျဲနော်လမ်းသေးလမ်းမွာမြေလမ်းလားကတ်တရလမ်းလားသူဈေးနဲ့နီးသလားဒီမျိုးပြဖုံးမှုနေတာဘယ်လိုရှိသလဲစီဝိုင်းဇုံတွေနဲ့ဆက်သွယ်မှုနေတာဘယ်လိုရှိသလဲဒီ body မူဒီမှာဘယ်လိုမြေမျိုးစားဆိုရင်ဘယ်နာခွင်ပေါ့နော်ဘယ်နာဇုံပေါ့အဲ့ဒါဆို district ဘယ်လောက်ဆိုတတ်မှတ်ပြီးတော့ကျွန်တော်ကမြေပုံမှာမှတ်သားရတယ်စင်စရာထုတ်ပြန်ရတယ်ဒါတခြားလေးကိုကျွန်တော်ဒီစာအုပ်တို့လုပ်ရတာပေါ့ဒါပေမဲ့ဒါလည်းတတ်မှတ်တယ်မဟုတ်ဘူးကျွန်တော်ကဒီအယောင်းဝယ်လုပ်တဲ့နှုံးတွေနဲ့ငွေကြေးဖောင်းဖောင်းနှုံးတွေပေါ့မူဒီမှာဒီမြေရဲ့တန်ဖိုးတွေကပြောင်းသွားတယ်ပြောင်းတဲ့အခါမှာပြန်ပြီးတော့ဇုံလုံးတွေတတ်မှတ်တယ်ဒါကတော့ကျွန်တော်ကဘယ်သူကအသုံးဖို့လဲဆိုတော့တန်ဖိုးစီစီရဖွဲ့ပေါ့ကာလာတန်ဖိုးပြတရားမျိုးကိုအလျံမျိုးမဟုတ်ဘူးပေါ့နော်ဒီမျိုးမျိုးကိုအရွယ်ပြောင်းအယောင်းဝယ်လုပ်တဲ့အခါမှာကျွန်တော်ကတန်ဖိုးတတ်မှတ်နိုင်အောင်ဒါလုပ်ရတဲ့ကျွန်တော်တန်ဖိုးတတ်မှတ်တယ်နော်အဲ့တော့ဘောပိုင်မြေရလေဒီထက်မှပဲပါသွားလိမ့်မယ်ဟုတ်ကဲ့ပါသွားတာနေပြီးတော့ကဲသူ့ကိုကျွန်တော်ကအမွေးဆက်ခံမှုအတွက်ကိုတန်ဖိုးတတ်မှတ်ပြီးဘယ်လောက်တန်ဖိုးထမ်းဆောင်အောင်မလဲဆိုတော့သူဘယ်လိုလုပ်မှာလဲအမွေးဆက်ခံကြောင်းပိုင်ဆိုင်ကြောင်းပဲကြီးညာမှာလားပညာစာချုပ်ချုပ်မှာလားဒိုဒီမိုသားသမီးမိသားတစုပေါ့အမွေပစ္စည်းကိုစီမံခန့်ခွဲတဲ့နည်းနဲ့လုပ်မှာလားဟုတ်အဲ့တော့ပိုင်ဆိုင်ကြောင်းအမွေဆက်ခံကြောင်းပညာစာချုပ်ဆိုရင်တော့မှတ်ပုံတင်ကားက3000ပဲသွင်းရမယ်ဟုတ်တော့ကျွန်တော်အမွေပုံစီမံခန့်ခွဲမှုတွေပဲလုပ်မယ်လုပ်ရင်တော့ तू ကတစကောင်းကွန်နေကျွန်တော်ကပေးကမ်းတဲ့အတွက်လည်းတစကောင်းကွန်နေမှတ်ပုံတင်ကားလည်းကြီးမြင့်သွားတယ်အဲ့ဒါဆိုရင်ကျွန်တော်တစကောင်းကွန်ကကျွန်တော်ကမိသားစုအမွေပုံစီမံခန့်ခွဲဆို1တန်ဖိုးရဲ့100%တော့နော်ပေးကမ်းမှုဆိုရင်တော့ကျွန်တော်200%တော့ပါသွားတယ်ဟိုဟာဆိုရင်ကျွန်တော်ကကျန်တဲ့ဟိုခွဲဝေမှုတွေဆိုရင်ကျွန်တော်1.5%ဒါတန်ဖိုးရဲ့ဒါတွေထမ်းဆောင်ပြီးတော့မှတ်ပုံတင်ကဆိုရင်တော့ကျွန်တော်ကသူ့ရဲ့ကျွန်တော်တန်ဖိုးရဲ့ 0.05 ဒါကျွန်တော်ကပေးသွင်းရမယ်ဆိုပြီးတော့သတ်မှတ်ထားတာရှိတာပေါ့နော်ရှိတော့သူ့ရဲ့ဘိုးဘိုင်းမြေရဲ့ပိုင်းမခွဲဘူးဒီမြို့တွေကိုဒီမြေတွေကိုကျွန်တော်ကမြို့မြေတွေမှာအမွေဆက်ခံမယ်လွှဲပြောင်းမယ်ဆိုရင်တော့သတ်မှတ်ထားတဲ့တစိကုန်းကွန်နဲ့မှတ်ပုံတင်ကားတွေကသူဇရာလိုက်ထုတ်ပြန်ထားတာရှိပါတယ်အဲ့တိုင်းသူပေးဆောင်အောင်အနည်းဆုံးတော့100%တန်ဖိုး100%တော့တစိကုန်းကွန်တန်ဖိုးရဲ့ 0.5 နော်ဒီ 0.5 ရာခိုင်နှုန်းကကျွန်တော်မှတ်ပုံတင်ကထမ်းဆောင်မှုသူတောင်းရှိပါတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့အဲ့တော့အခုလိုပဲမိကိုနေကိုနော်ပြည့်ပြည့်စုံစုံလေးဖြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နော်ဆရာဟုတ်ကဲ့ရှင့်ဟုတ်ကဲ့ပါအခုဆရာဖြည့်ပေးခဲ့တာတွေကအားလုံးအတွက်အကျိုးရှိပြီးတော့ဘူးသူသားရလိမ့်မယ်လို့မျှော်လင့်ပါတယ်ရှင်။နောက်လည်းဥပဒေနဲ့ပတ်သက်ပြီးတော့သိချင်လို့ရှင်ကျမတို့စီကိုဆက်သွယ်နိုင်ပါတယ်။ကျမတို့စီကိုဆက်သွယ်ခြင်းတော့ဖုန်းနံပါတ်399621663639ကိုရုံးချိန်တွင်းမှာဆက်သွယ်နိုင်ပါတယ်ရှင်။ Viber ကနေတစ်ဆင့်လည်းမေးခွန်းတွေကိုပေးပို့ပြီးတော့မေးနိုင်ပါတယ်။ဒီစီစဉ်ကထုတ်လွှင့်ခဲ့ပြီးတဲ့အကြောင်းအရာတွေကို DBB Law Lab Facebook စာမျက်နှာမှာဝင်ရောက်ဖတ်ရှုလေ့လာနိုင်ပါတယ်။ Facebook Messenger ကနေတစ်ဆင့်လည်းမေးခွန်းတွေကိုပေးပို့နိုင်ပါတယ်။ကျမတို့ရဲ့ဒီစီစဉ်ကိုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။